ကျေးဇူးတော်ရှင်ဧကမဟာပန္တိတမောဂုတ်ဆရာတော်ဘုရားကြီးမောဂုတ်မြို့မင်္ဂလာရိပ်သာဓမ္မယုံကြီးဘော်တွင်ဟောကြားဆုံးမတော်မူအပ်သောနိဗ္ဗာန်နှင့်အနီးဆုံးတရားတော်ဒါလို့ဒီမှာသံတော်ကြည့်ကြတာမျိုးအဲ့ဒါကိုသင်လို့ကဆိုတော့ဓမ္မကိုကြားပြီးကြအဲ့ဒီသင်လို့ကကိုယ်ကအဘိဓမ္မာနေရာမှာဘိဓမ္မာဆိုတဲ့ဓမ္မကိုကြည့်လိုက်ရင်ပုဂ္ဂိုလ်တ attva တွေကိုဘယ်သွားတယ်ဘယ်လာတယ်ဆိုတာဒုတိယဆမ်းမှာနိုင်မြင်တဲ့ပုဂ္ဂိုလ်ပေါ့နော်အဲ့ဒီဘိဓမ္မာရတဲ့သင်လို့ကမြတ်စွာဘုရားကကိုယ်တော်ကြီးသွားချက်သင်္ကြန်တဲ့လူဟာဘယ်နည်းနဲ့ရှိတာလဲဘယ်နည်းနဲ့ကြည့်လိုက်တဲ့အခါကျတော့ဓမ္မတွေဟာငါးတော့ဖြင့်မြင့်တဲ့ကံကိုပြီးတော့ကြည့်လိုက်တဲ့အခါမှာအပေသွားတာသိများပါတယ်ခင်ဗျာအဲ့ဒါလူတော့အကြောင်းသိတယ်ဓမ္မကိုသိချင်မှတ်တယ်ဒီလိုဆိုပြီးဘယ်နည်းနဲ့ကြည့်ရဆိုတော့ဒီလိုတော်မှရှိတယ်ကောဘယ်သွားဘယ်ကမှစိတ်တွေသွားတော့ဘယ်သွားတော့ဒီပြည့်တယ်ငါတော့ဆိုသေရရဲ့သူစောက်ပြီးကြတယ်ပြည့်တယ်ဆံဓမ္မတွေဆိုတော့အပေသွားတာများတယ်မတ်ကြပါစံကျင်ဖို့ကိုဒီနေ့ဒီပြေးတယ်ဆိုတော့မှတ်ရမှာဒီလိုရာဇဝင်ကရမေကြီးသွားလို့တော့ရာဇဝင်ကရမေကြီးကဘာတဲ့နာတော့ဖြင့်ငါပြောရမယ်ဆိုလို့ရှိရင်မမသိလို့လဲလို့ငါကဘယ်နည်းနဲ့ကြည့်လို့ကိုယ်ရင်းနေငါကဘုရားကံနဲ့စိတ်ကိုရုပ်ကြည့်လို့ကိုယ်ရင်းနေရာဇဝင်ကရမေကြီးကသူကဒိဋ္ဌိစက်ရှိနေမြင်တာဘူးဒီနေ့ကဘာနဲ့မြင်ပါလဲဒိဋ္ဌိစက်ရှိအပင်နဲ့မြင်တယ်တဲ့ဟုတ်တယ်နော်ဘုရားကတော့ပရစိတ်ကဝိဇ္ဇာညာနဲ့သူတော်ဘာစိတ်ကိုသိတယ်ညာနဲ့နမယနဲ့လို့မှန်ပါသူရတဲ့ဘွားကလာတာကိုမြင်တယ်ဓမ္မကိုသိတဲ့အခါပဲသွားတာလေပြည့်ဘယ်မှာဓမ္မပြေရန်ပဲသွားမင်းတို့ဒီသွားတာကမင်းနဲ့တော့ဒီပြည့်တာနားရရင်ပဲသွားတာနားလို့ဘုရားကကရမေကြီးကသွားမေးရမှာလေလို့ပြောဆုံးတယ်နော်ဘုရားကတော့ပရစိတ်ကဝိဇ္ဇာညာဆိုတော့ပရကဒီလိုစိတ်ကစိတ်ဒီလိုစိတ်ကြည့်တယ်ညာနဲ့ဒီကဟောဘုရားလာတာကနာမည်ဒီဓမ္မကိုသိနေတဲ့စိတ်ကိုသိတယ်ဘာကြောင့်အဲ့ဒါမမေးလို့ညာဘာလို့လဲမေးရတဲ့အခါဘုရားကဘုရားကြီးကနားတော့ရင်ကွာတဲ့အပေသွားတယ်ဆိုတာမင်းမြင်တဲ့အတိုင်းကိုနာရီမျိုးစိတ်ကိုစိတ်ပဲစိတ်ကျင်းနေတယ်လို့လည်းမနဲ့ပဲစိတ်ဖြစ်တယ်ညပဲလို့လည်းပဲစိတ်ဖြစ်တယ်ညပဲစိတ်ဖြစ်တယ်ဆိုတာမင်းမြင်တယ်ပေါ့အဲ့ဒါကြောင့်နားတော့ရင်ပေသွားတယ်ဆိုတာငါရှင်းပြမယ်ဆိုပြီးရှင်းလိုက်လို့ဒီဘုရားကရှင်းပြတယ်နော်မင်းလည်းလာလို့ရှင်းညာလည်းဆိုကွာတဲ့ဘုရားများမှာလူတွေကဝန်တိုးတဲ့စိတ်ကလာကွာဒီကမှပါလာတယ်လူတွေကဆိုတာဝန်တိုးတယ်ပဲကွာဒီကနေ့ကောင်ကမင်းတို့စားကြည့်နေရစားကြလို့ရှင်းတယ်ဘယ်လိုစားရလဲကြည့်တာလဲဆိုလို့ရှင်းတော့တော့မဲ့ဆာလုံးကလည်းတော့မဲ့ဒီလုံးကလည်းအသက်ရှိရင်မကြည့်ဘူးဟဲ့အသက်ရှိရင်ဒီလိုပဲပြောတာပဲတဲ့ပြီးတော့မိစ္ဆေရဆိုတဲ့ပထမစကားပထမအမူအရာတွေကနားတော့ဖြစ်တယ်။ဘာကြောင့်လဲ။ဓမ္မရိတ်တဲ့နားတော့မှာဓမ္မမှာများတော့ဖြင့်ဘယ်လုံးလာလို့မနဲ့နင်းလာလို့မိစ္ဆေရလာတာများกว่า။ဘုရားကပရစိတ်ကဝိဇ္ဇာဉာဏ်နဲ့ကြည့်တာနော်။ဒီဘာကမှစိတ်ကိုပြီးလို့ဉာဏ်နဲ့ကြည့်တယ်လို့မှတ်ထားကြမှာ။ဒါများတော့ဖြင့်သက်ဆိုင်ကြည့်လေဒါဘုရားရှင်ကရမေကြီးဒီဘာစိတ်ကိုပြီးတော့ဉာဏ်နဲ့သက်ဆိုင်လိုက်ဆိုတော့မှန်တယ်လို့ပဲဆိုရမှာ။ဘုရားရှင်ဘောတာမိစ္ဆရာပါတယ်။
ဘာသာပုဂ္ဂိုလ်ကိုသုံးအောင်ပါထားနော်ကိုယ်တော်ကြီးပေါ်တာကျိုးရကျိုးရတယ်လို့ကျိုးရင်ကျင်းရတယ်လေမင်းမကြည့်တဲ့ထားနဲ့အဆက်ရှိတယ်မကြည့်တဲ့ထားနဲ့မကြမ်းတယ်လည်းဘယ်စံတောင်းတယ်လေတောင်းတယ်ဆက်ရှိနေတာလို့ရှိရင်လေဒုက္ခသာကနဲ့ဒုက္ခသာကမဟုတ်ပါနဲ့ဒုက္ခသာကမဟုတ်ပါနဲ့ဘုရားပါရာရဲ့ညားတော့ဘာကြဒါကမနဲ့တိုင်းပေါ်တဲ့စိတ်ကဘုမာများမှာမနဲ့တိုင်းကိုပေါ်တဲ့စိတ်ဘာကြမနဲ့တိုင်းတဲ့စိတ်ပေါ်တဲ့ဒုက္ခရစိတ်ပေါ်တယ်ကွာဉာဏ်နဲ့ကြရတယ်ဒါကပြောလိုက်မိုးတော်ရင်ကြတာဒီသမာဓိအိဋ္ဌစိတ်ပေါ်ပြီနာဘာလာလမ်းတော်ရဆက်ရှိပြီးတော့နားလို့ရှိရင်လည်းကိုယ်လည်းဝေခြင်းပြောခြင်းဆိုခြင်းဆိုတော့ဒီမှာကိုကြည့်မှလည်းတဲ့စိတ်ကနားတော့လို့ရကြတယ်ပေါ်တော့ဘုရားကဓမ္မကိုသူတော်စိတ်ကြည့်လို့ပြောနေတာနော်လို့ရကြတော့ဘယ်စိတ်နားအိဋ္ဌစိတ်နားတယ်တဲ့ဒါမှပြင်းတ်မနဲ့တော့ပါစိတ်လို့လို့ဒီကံကြီးတိုင်းနှုတ်ထမှာလားနော်ဒီနှုတ်ကမပြည့်လို့နှုတ်ကြတယ်သူကတော့သူကြည့်ကြရတာတော်တော်များတယ်လို့ကြည့်တာပဲသူကမမင်ပါဘူးအတော်တော်များတယ်တတိတိကသိနေတယ်လို့ဒီလိုကြည့်ဒါကြောင့်လည်းကြောင့်လို့ဆိုတော့သူကဒီလိုမှသိကြည့်တယ်နော်မရှိပါဘူးသူဘာလာတာတော့သူကြည့်ဘောပါကြဒီနဲ့လည်းနေနဲ့ခါကြလို့ရှိရင်ဒီလိုလည်းပြန်စဉ်းစားလို့ရှိရင်ရကြောင်းမကျင်လို့ရလို့ကြောင်းဒီကံနဲ့ကြောင်းသွားကြောင်းအင်းနဲ့တဲ့ကိုခိုင်းတာခိုင်းတော့အသက်ရှိတော့ငါးပါးကိုတာမန်မှုကတာတယ်ကွာနောက်ပိုင်းရတော့တော့ငါရိုင်းကြတော့ဘာလာကြတော့ဘာသာစိတ်ကမှန်းဘာကြမနဲ့တိုင်းကြတော့ပါလေနေလေတိုင်းနားတိုင်းကြတော့လောဘစိတ်ကမှန်းအဲ့ဒါကြောင့်ဟိုးတဲ့နားတော့ဆိုအဲ့ဒါမင်းနဲ့တိုင်းဒီစိတ်တိုင်းကိုမနှံ့နေတဲ့အတွက်အပေသွားများတယ်လို့ဒီမှာငါ့ကိုပြောလိုက်ဘာကြအဲ့ဒါလည်းမြေဓမ္မတွေကဘယ်လိုမလုံးစုံဒီကံကဘယ်လိုလုပ်ရမလဲဆိုတော့ဘုန်းကြီးကထားတာရှိတာဘုရားဟောထားတယ်ရှိတာပဲဒါတော့သူတို့ကမနဲ့ကိုမိတ်ဆွေလာတယ်မြို့လေအိတ်တာလာတယ်နတ်လောဘလာတယ်မင်းတို့အိယာဝင်လောဘလာတယ်ဆိုတာကိုငါတော့ပြည့်စုံတာမင်းရလို့ဖြစ်လာလို့ရှိရင်ဒါပေါ်ရဘောကြပေါ်ရတာဆိုတော့ဘုန်းကြီးတို့ဓမ္မတွေအပေကားကြောင့်တောင်းတယ်ဆိုတာကရှိတာသူသင်္ကိုယ်ရတာရှိရမယ်ဘောပေါ့ဘုရားဘောကြသင်္ကိုယ်ရတာရှိရမယ်တဲ့ဓမ္မတွေနော်သင်္ကိုယ်ရတာရှိရမယ်သူ့ကိုသင်္ကိုယ်ရတာဒါကဒီအတ္တကဘုရားနော်ဆိုတဲ့အတိုင်းအကျမ်းမရှိတဲ့ပုဂ္ဂိုလ်မှာလည်းဓမ္မတွေသုံးတတ်กว่าဘုရားကဟောလိုက်တယ်နော်အကျမ်းမရှိတဲ့ပုဂ္ဂိုလ်မှာဘုရားဓမ္မမရမသုံးနိုင်တဲ့အကျမ်းမရှိတဲ့ပုဂ္ဂိုလ်မှာဖြင့်ဘုရားဓမ္မတွေသုံးတတ်တယ်နော်ဒါကြောင့်ဒီနေ့ကမြင်တော့ဟာအတူရင်းနဲ့ဒုက္ခဆိုပြီးဝိညာဉ်နဲ့ကြည့်လိုက်တော့ဒါကြရအောင်မှန်တယ်သုံးကျများတော့ပေဆွဲတယ်လို့ဒီနည်းနေတယ်ဆိုတာလည်းဒီလိုမျိုးကလည်းပေဆွဲတယ်လို့ဆိုတာဓမ္မတွေငန်းကံနေပါနဲ့တော့အမှန်ပဲဘောပါရအဲ့ဒါဝိညာဉ်ဓမ္မတွေကိုဘုမကျောင်းတင်တယ်ဓမ္မကိုအိတ်ကံမျိုးလည်းမမိတ်ဆိုတာလာတယ်ဆိုတာမိတ်ဆိုတာဆိုတာဘာလို့ပြောနေလဲမိတ်ဆိုတာဆိုတာဝန်တေတာပဲဘောကြဝန်တေတာဒီကားလို့ဆိုရင်ဘောကဥပမိတ်ဆိုတာဆိုတာဘောကလာတယ်လို့ပြောတယ်ဘာလာတာလဲဘောကအဲ့ဒီဝန်တေတဲ့ဘောကလို့လာလို့အဲ့ဒီဘောကဓမ္မကဒီဒုက္ခနဲ့လာတာပဲ
ခံမှုကဆိုပြီးကာလဗာရမရလာရာတိဒီကာလကိုသုံးမှာဖြစ်ဖြစ်ဘာကြဖြစ်ဖြစ်ဆိုတဲ့လို့ရှိလိုက်တဲ့ခိုင်ကြတော့ကိုသူကအပေါ်စမ်းတယ်သူကဒီလိမ့်တယ်ပို့တယ်သူကသွားဖြစ်ပေါ်စမ်းတယ်သူကဘာသွားတယ်ဘောပါကြယောက်ျားမှာပြင်းနံပါတ်ကပါလွန်တတ်တယ်နှနံပါတ်ကဝိရိယလုံးကိုဥဒိစ္စဖြစ်သွားတယ်ဘောကြကောင်းပြီတဲ့ဘယ်ရမလို့တဲ့ယောက်ျားများမှာဒါမကသေးပါဘူးတဲ့ဒီတင်တရားတစ်ခုလည်းရှိပါသေးတယ်သုံးခုမြောက်ခါလာကြနော်အန္တရာယ်ကြောင့်လည်းလို့တဲ့ခါကျရဓမ္မတို့ပရမနာမငတ်တယ်နော်ဒုတိယမှာဝိရိယလုံးကိုဥဒိစ္စတော့မတော်ဘူးလားဒီဥစ္စာကိုတော်ကြလာတော့ကိုယ့်အောင်လို့ကိုသိတယ်ကဝေပြီးဒီကလာပုဂ္ဂိုလ်သဆိုတဲ့ဒီကလာတယ်ပုဂ္ဂိုလ်သကလုံးကြီးကမှားအားစိတ်လို့လိုက်တော့အားစိတ်သူတို့ကလည်းဒီကမကုန်းချက်ဖြစ်တယ်ဘာကြောင့်သူတို့ကလည်းမဟုတ်ဘူးကြောက်တယ်အကျမ်းတော့ပြောကြတယ်နဲ့ပဲပြည့်နာစားပြီးဒီခါတော့လမ်းကုန်ပြီကိုမျိုးပေါ့ဗျာအဲ့ဒီလိုကလည်းဝိရိယဉာဏ်နဲ့ကြောက်ရန်တိုက်ပြီးတော့ခါကြတော့မစားရမယ်သံဃာရမရူပါအသက်ကြီးနေဆိုသံဃာရမတ်တယ်နဲ့လက်မှတ်ပြီးမသက်တယ်နဲ့လက်သက်ပြီးဆိုတာတွေကတော့မလာတော့ဘူးသူတို့လည်းလာကြတော့သူ့မှာပုဂ္ဂိုလ်စတာလာကြတယ်ဘောကြပုဂ္ဂိုလ်စတာလာတဲ့ခါကြလို့ရှိရင်ဒီပုဂ္ဂိုလ်စဆိုတဲ့ဥစ္စာကလုံးဝမှားမလုပ်ဘူးကတော်ဘူးလာဘူးတဲ့သူမလာဘူးလားဘယ်ကြောမှလာတာကမင်းကမှလာငါကပြင်းပြင်းနဲ့သူတို့ကအားပြပြီးကြတာဒီလိုလိုဒီလိုရတာပဲဆိုပြီးဒါကြတဲ့မနက်ကဆင်းလို့လိုက်တာနဲ့အလုပ်တစ်ခုကပြည့်ပြည့်သွားတာဘောပါကြအလုပ်တစ်ခုကပြည့်ပြည့်သွားတဲ့အခါကျတော့ကိုယ့်ကိုမန္တမလားခင်ဗျားတို့အတုံးကမန္တရဘုရားအတုံးကပုဂ္ဂိုလ်သက်ဖြစ်တာဘောကြပုဂ္ဂိုလ်သားကဘယ်လိုပြင်းနေမှာဘယ်လိုဆင်းနေမှာဘယ်လိုမှရနိုင်မှာမသိကြရရလို့တုံ့ပြန်မှုတုတ်တော့သက်တာပဲအသက်ကြီးပြီနဲ့ဘုရားတက်ကြတာလေတိုက်မိနှမ်းမိဘုမချင်းကိုသုံးမလာတော့ဘူးအဲ့ဒါဝိရိယလုံးတော့သုံးဟာဥဒိစ္စပဲဒီဥဒိစ္စမနန်တဲ့ပုဂ္ဂိုလ်စားတယ်မဖြစ်တော့မလဲရဘူးဒါကြောင့်ယောက်ျားမှာပုဂ္ဂိုလ်စားလာပြန်လို့ရှိရင်တဲ့ဇာရမပုဂ္ဂိုလ်စားလဲမှခရီးရတဲ့တရားမဟုတ်ဘူးအပေကပို့တယ်တရားပုဂ္ဂိုလ်စားဆိုတာပြည့်ပြီးတဲ့သူဆိုမကြည့်လိုက်ရင်ဒီကသူ့ကိုအောင်းနေတာပုဂ္ဂိုလ်စားကိုခေါ်ပါတယ်ဘာကြပြည့်ပြီးတဲ့လို့ကိုလည်းမှားလို့လုပ်နေတယ်မကြည့်ရသေးပါဘူးဩငါရှိတယ်ငါမလုပ်ဘူးမှားရင်မှားတာပဲမလာဘူးလားလက်ကြောင့်ကောင်းများတယ်ဆိုတော့ကောင်းများတယ်ပုဂ္ဂိုလ်စားကျင်းရလားတရားဓမ္မတွေယောက်ျားဘက်ကတရားသုံးနော်မိန်းမဘက်ကတရားသုံးဘူးအဲ့ဒါပေါ်ရတဲ့တရားတွေယောက်ျားဘက်ကဒါတော့သုံးနံပါတ်ကယောက်ျားဘက်ကပါလာပြီနှစ်နံပါတ်ကလည်းဘယ်လိုလဲဥဒိစ္စသဘောကျဝိရိယဘာမှကိစ္စမရှိဘူးနော်ဉာဏ်နဲ့တော့ဥဒိစ္စတော့ပြီးတာဒီလိုကျင်းတ်သဘောပါကြရဲ့ဒါနဲ့တော့ဒုက္ခနာတရားကဘာပါလို့ပုဂ္ဂိုလ်ကဘုန်းကဝိရိယလုံးတဲ့ပုဂ္ဂိုလ်ကလာတော့အတားပြတယ်ဟုတ်တယ်မတွေ့ဘူးလားဒီလိုကြလို့ရှင်ကိုယ့်ဟာကိုယ်ပဲအကျဉ်းမှန်ပြီးကြလည်းလုံးနေတာမှားတယ်မလုံးနေတာကကျော်ပြီးမဆက်မလာဘူးလားလုံးနေတာမှားတယ်လည်းဆက်လာတယ်မလုံးနေတာကကျော်ပြီးတယ်ဆိုတာဒီလိုလာတော့ဒီဆိုသုံးဖို့ကြတဲ့တရားမျိုးဟုတ်တယ်ဒီနည်းနဲ့နည်းနဲ့ဒီမျိုးဆက်ကမလာဘူးလာသူတို့ကခေါ်ကြ
အဲ့ဒါကြောင့်ကြည့်ရပြီးလည်းကြည့်ရမကြည့်လို့ရမယ်ဒီတော့သိကြည့်သိရင်တတ်တယ်ကွာပုဂ္ဂုတာလို့ပြောတာဒီချာခေါ်လိုက်တာရကြပါခြင်းဒဂရဏတို့မာနဥဒိစ္စပုဂ္ဂုတာဒီနေ့ကြရရကြတဲ့ကဘာလို့မာနဥဒိစ္စပုဂ္ဂုတာပုဂ္ဂုဒီနေ့ကမိမဘဂတာဘာလို့မျိုးဟောလိုက်တာမိစ္ဆရာဥဒ္ဒါလောဘအပေသွားရတယ်ပြောယောက်ျားမှာအများဆုံးသွားရတယ်သဘောကျမိန်းမအများဆုံးသွားတာလည်းခဏပြောခဲ့တယ်သုံးပါယောက်ျားအများဆုံးသွားတာလေအခုပြောခဲ့တယ်ဆရာသုံးပါဟုတ်ကဲ့ဒါရမအမှုရာတုံးပေါ်တယ်ဆိုတာသဘောကျလားယောက်ျားအမှုရာလို့ဆိုတာဒီသုံးခုပေါ်မိန်းမအမှုရာလို့ဆိုတာလည်းခဏပြောခဲ့တယ်ဆရာသုံးပါပေါ်ရမယ်ဆိုတော့သူတို့ဓာရဏတွေသိသိသာတိုက်တယ်ဒါနားရသူဆိုင်တဲ့တရားတွေဒီလိုတရားကသာတော့ပါရှိသဘောပါဒီတရားတွေကတော့ဒီမိမမှာလက်ဆန်းကပြောခဲ့တဲ့တရားသုံးယောက်ျားမှာလည်းဒီနောက်ပြောရတဲ့တရားသုံးခုဟာခေါင်းဆောင်စနေပြီးတော့ကိုယ်ဆုံးမပေါ်ဘူးဆိုတော့မျိုးရတဲ့ဒုက္ခဓာရဏကိုဝိပဿနာမလုပ်လို့ရှင်းရှင်းလက်ကျမ်းမှာလည်းပေါ်သွားပြတဲ့မိမမှာလည်းဝိပဿနာမလုပ်တော့ပေါ်သွားပြတဲ့သုံးခုဆိုလိုက်ကြအဲ့ဒါကြောင့်ရုပ်တာဓမ္မညရေးကြီးရမဟုတ်ပါဘူးနေတယ်ကိုပေါ်တယ်နေနောက်လက်ကျမ်းတော့ကနေတယ်ကတော့သင်္င်းကမေးလို့သင်္ပါရိပုတ္တရာရှိသဘောကျမင်းနာဘက်ကတော့သင်္င်းတာကမေးလို့ဘုရားရှိသဘောပါကြဒါကြောင့်ဒီငယ်ရတဲ့ဘုရားမှာသင်္ငါစံကျင်လာပြီးပုဂ္ဂိုလ်လိုက်ဖြစ်လို့ပြောသိပါလားမပြောနိုင်ဘူးလားယောက်ျားဘယ်နှခုပါလဲမိန်းမဘယ်နှခုပါလဲအဲ့ဒါဒီကားလို့ဆိုရင်မိန်းမရဲ့ပြိဋိဒ္ဓံကပြုဆိုင်ဒီလိုမျိုးရှိတယ်ယောက်ျားရဲ့ပြိဋိဒ္ဓံကပြုဆိုင်တယ်ဒီလိုမျိုးရှိတယ်သဘောပါကြတဏှာကြတာကိုခင်ဗျားတို့ကဘုရားကလည်းမင်းမင်းနဲ့ပြောတဲ့ဆိုရကြတယ်သိပြီဒီကာလနေတော့ဒါတွေကမသိပြောပြီးမသိနေနေလိုက်တော့ဒီတရားသုံးခုကြားလို့ဆိုလို့ရှိရင်ကိုယ်ပါဒီလိုမှမပြောလို့တော့ဖြစ်မယ်ဆိုဒီကာလဒီတော့မှမင်းမင်းနဲ့တော့ဒီကိုကတော့မကောင်းတာမှန်တယ်သဘောပါကြဒီကိုကတော့ဓမ္မတို့မိမတွေတော့ပါပါလိမ့်မိတ်ဆွေကအိတ်ပါလောဘမိမတွေလို့ပြောတယ်ဒီလိုရှိတယ်ယောက်ျားတွေလို့ပြောလာလို့ပြန်ပါတော့မာနဥဒိစ္စပုဂ္ဂိုလ်ကဒါမိုးလုံးကိုဒီထားကြတာဒါကမသိပြောပြီးမသိနေနေလိုက်တော့ဒီတရားသုံးခုကြားလို့ဆိုလို့ရှိရင်ကိုယ်ပါဒီလိုမှမပြောလို့တော့ဖြစ်မယ်ဆိုပြီးကာလဒီတော့မှနင်းနေနေတော့ဒီလိုကတော့မကောင်းတာမှန်တယ်ဘောပါကြဒီလိုကတော့ဓမ္မတို့မိမတွေတော့ပါပါဘူးမိတ်ဆွေကအိတ်ပါလောဘမိမတွေလို့ပြောတယ်ဒီလိုရှိရှိယောက်ျားလို့ပြောလာလို့ရှင်ဒါတော့မာနဥဒိစ္စပုဂ္ဂိုလ်ကဒါမိုးလုံးကိုဒီထားကြပါတယ်ဝိပဿနာသိကြနေတော့ပေါ်ရတာတန်ရှိလိုက်တယ်ပေါ်ရရှိလိုက်တော့ဆိုတော့အပေါ်များတာကယောက်ျားမှာဒီသုံးခုမိမမှာဆန်းမှာပြောကြတယ်သုံးခုဘောကြအဲ့ဒီတော့ဘုရားရှင်ကရမကြီးကဝါတဲ့။အမင်းတို့သုံးပါးကြပါပဲဆိုပြီးကြတာကိုသုံးပါးနော်။ဘယ်လိုကရမကြီးမှာကရုဏာတော်တွေတရားဓမ္မတွေယောက်ျားများတော့ရှိကြတယ်လို့ဒီထုတ်ကြပြီနော်။
နိုင်ငံများတဲ့ရှိကြတယ်ရောဟုတ်ရပြီးတော့ကွာတဲ့ငါဒီကားလို့ဆိုလို့ရှိရင်မေကြံပြီးတဲ့ဒုက္ခလောနိတမင်္ဂသာရလောနိတသမဂရအမိတ်တရံဝိမု ക്തി အမိတ်တရံငါဟာကွာတဲ့ဒီလိုပေါ်တဲ့တရားမင်းကဒီမှာဒီလိုပေါ်တဲ့တရားယောက်ျားတွေမှာဒီလိုပေါ်တဲ့တရားတွေဟိုးတဲ့အကြောင်းအချင်းအကြောင်းမှန်တဲ့အချင်းနှလုံးသွင်းအကြောင်းမှန်တဲ့အချင်းနှလုံးသွင်းပြီးကြလားမပြတ်မလားအထုလို့ငါပြောဖြစ်လာတာဒီရင်းနေတယ်သဘောပါရဲ့ဒီရက်ကျဲတဲ့ရက်ကျဲတဲ့မှာပေါ်တဲ့တရားသုံးခုအကြောင်းပြောတယ်ဒီပေါ်လာတယ်လို့ဆိုအဲ့ဒါကိုတဲ့အကြောင်းအမှန်နဲ့နှလုံးသွင်းလိုက်တယ်အကြောင်းမှန်နဲ့နှလုံးသွင်းလိုက်တယ်ဆိုတော့ဒီကျဲတွေဘယ်မှမရရက်ကျဲမှာမာနပေါ်လို့ဆိုရတယ်မာနပေါ်တာကိုသူတို့ကအကြောင်းမှန်နဲ့နှလုံးသွင်းကြမာနလားမိစ္ဆာလားလို့နှလုံးသွင်းတယ်အကြောင်းမှန်နဲ့နှလုံးသွင်းလိုက်တယ်ဘောပြမိစ္ဆာတရားလို့အကြောင်းမှန်နဲ့နှလုံးသွင်းလိုက်တယ်ဒါတွေကတော့သိပြီးကြက်တာပဲဆိုပြီးနှလုံးသွင်းလိုက်တယ်တဲ့နှလုံးသွင်းပြန်လာတာကတော့ဒီလိုကမင်းတို့ဆုံးမကျင်တာကနှလုံးသွင်းယောနိတမနတိကာရယောနိတသမဂရအကြောင်းမှန်တော့အဖမ်းတန်ကဝရိယစိတ်ပေါ်လာတယ်ဘောကြအကြောင်းမှအားဖြင့်နှလုံးသွင်းလိုက်တာမိစ္ဆာအကြောင်းမှအားဖြင့်နှလုံးသွင်းလိုက်တယ်ဒီကရမဗရံနဲ့ဒိဋ္ဌာမပြတ်မလားဒိဋ္ဌာမိစ္ဆာပေါ်ပြနေလို့ကြားမို့မိစ္ဆာတော့မဟုတ်ဘူးဝရိယစိတ်နော်ပေါ်လာတာကလည်းမိစ္ဆာတရားပဲကွာမာနဆိုတဲ့မိစ္ဆာတရားပေါ့ဗျာပေါ်လာတဲ့တရားကိုပေါ်လာတဲ့အတိုင်းငါဒီမပြတ်ဘူးဒီကဝရိယတွေတိုးပြီးကြတာလေမိစ္ဆာပါတာလေမိစ္ဆာပါလေလို့ဝရိယလေးနဲ့ဒီစိတ်ကိုအကြောင်းမှန်မှန်နဲ့မိစ္ဆာအပန်းမှန်မှန်နဲ့အပန်းမှန်ကျိုးကြတဲ့ဝရိယကိုဘုရားအကြောင်းမှန်မှန်နဲ့အပန်းမှန်အားထုတ်ကြတာအကြောင်းမှန်မျိုးကိုလည်းမိစ္ဆာတရားလေးပေါ်လာတယ်လို့ငါကြောင်းပန်နဲ့မလုံးဝလိုက်တဲ့တဲ့အကြောင်းမှန်တဲ့တရားလေးကခဏခဏပေါ်လာဘူးငါဝရိယနဲ့ဒီပေါ်ရင်မပြတ်မလတ်ဘူးဟုတ်မယ်ဒီကြည့်ကြတယ်ဒါနဲ့ကွာငါဒီကားလို့ဆိုဘုရားဖြစ်ပြီးရောက်လာတာဒီကနေ့ဒီဘုရားဖြစ်ရောက်လာတော့ပေါ်ပြဓမ္မတော့ပေါ်ကြဒီဘုရားဖြစ်ရောက်လာတော့ဒီလိုကကွာတဲ့ကြောက်ကြမ်းမှန်ပေါ်ရတဲ့တရားတွေရှိပါတယ်တဲ့အဲ့ဒါအကြောင်းမှန်နဲ့နှလုံးသွင်းလိုက်တဲ့အခါကျလို့ရှိရင်အနိစ္စပေါ်လာတာပဲလို့နှလုံးသွင်းနော်ပေါ်လာတာများတော့ပေါ်လာတဲ့မလွတ်တဲ့ဝရိယလေးနဲ့အစိတ်တဲ့ဝရိယလေးနဲ့ရှိလိုက်တာနဲ့ပဲအကြောင်းမှန်ပေါ်လာတာကိုမလွတ်တဲ့ဝရိယနဲ့သိကြလိုက်လို့ငါတို့တဲ့အနိစ္စရံဝိမု ക്തി သုခိတ္တသုခိကရတာသုခိကရိယာလို့ငါဒီကားလို့ဆိုလို့ရှိရင်ဒီကနှလုံးသွင်းလိုက်တဲ့ဟတ်ကိုမိစ္ဆာရဒီတရားတွေပဲကွာသဘောကျကြဒါဖြင့်ဘုရားတော်ကတရားကြည့်ရမယ်ကြားကြသလားဆိုတော့မျိုးစုံဆက်လာတယ်ဆိုတာကိုရှင်းမှကြရှင်းကြပေါ်နေလားဘယ်လိုဆိုကြတာသူ့ရပေါ်ပေါ်နေရတယ်အဲ့ဒီသူ့ရပေါ်နေတော့အဲ့ဒါအကြောင်းမှန်လို့ကခိုင်းနေတာဘုပေါ်လာတာလို့ကြားလို့ဆိုရင်အကြောင်းမှန်မလုံးသွင်းလိုက်တဲ့အခါကျတော့အနိစ္စလေးပေါ်လာတယ်ဒုက္ခလေးပေါ်လာတယ်အနတ္တတရားလေးပေါ်လာတယ်ဆိုဝိရိယစိုက်ကြပေါ့ကွာဒီကမှာအကြောင်းမှန်မလုံးသွင်းလိုက်တော့ပေါ်လာတဲ့မာနလေးဥဒိစ္စလေးပုဂ္ဂိုလ်စာလေးဟာဘာပေါ်လာကြတာလဲမိစ္ဆာဒုက္ခအနတ္တတခုပေါ်လာတာမသိနိုင်ဘူးအဲ့ဒါကိုမပြတ်မလတ်ကလေးကမင်းတို့ကနှုံးသွင်းလို့ရှင်းရှင်းငါဘုရားဖြစ်လာတာဒါကြောင့်ပါသဘောပါကြ
ဒါကြောင့်ဓမ္မတွေဘက်ကလည်းရိယာနာယန္နာနာတွေဖြစ်ကြတာသူတို့ကံပေါ်တဲ့တရားတွေကိုအကြောင်းမှနှလုံးသွင်းပြီးကြတာမပြတ်မလားအကြောင်းမှမိတ်တပေါ်လာတဲ့ဒုက္ခပေါ်လာလို့ဒုက္ခအနတ္တပေါ်လာလို့အနတ္တရှင်းနေကြတယ်မပြတ်မလားဒီနှလုံးသွင်းလိုက်တာနဲ့နည်းနည်းဒီတရားဓမ္မတွေလည်းလေယာကြီးဆိုအကျဉ်းတန်ရောက်မယ်ဆိုတော့ငါပြောခုမှဓမ္မတွေအမှန်မှန်နဲ့တရားနော်သဘောရကြရဒီတရားပေါ်လာလို့ရှင်ပေါ်လာတဲ့တရားတွေကအကြောင်းမှန်နဲ့နှလုံးသွင်းလိုက်တဲ့အခါကျတော့မိစ္ဆဒုက္ခအနတ္တပေါ်လာတာမှန်မှန်ဘာပေါ်လာလဲအနိစ္စဒုက္ခအနတ္တတွေပေါ်လာတာကျင့်တယ်အဲ့ဒီနိစ္စဒုက္ခအနတ္တတွေကိုမပြတ်မလားဒီနှလုံးသွင်းပါဆိုတော့ခင်ဗျားတို့ရဲ့အထောက်ရမှာကသူတို့ကိုယ်တိုင်ကလက်ကြဖြင့်ဒီတရားသုံးကိုငြင်းရတာမိမဖြင့်ဘယ်နှမပြောတဲ့တရားသုံးကိုနားနာလာရမယ်အဲ့ဒါကိုအကြောင်းမှန်နဲ့နှလုံးသွင်းလိုက်ပြီးကြလားမပြတ်မလားဒီလိုရှင်းကြလိုက်လို့ရှင်းရင်ကွာတဲ့ငါဘုရားပြတာလည်းသာကြောက်မင်းတို့အရိယာဖြစ်ပြီးတော့မင်းတို့ကအတုမရှိတဲ့နိဗ္ဗာန်အတုမရှိတဲ့ရတ္တဖို့နိဗ္ဗာန်ကိုရောက်ရှင်လို့ရှိရင်မင်းတို့တဏ္ဍာငါအေးတတိကောဆိုတဲ့လာပါရှိတာခဏခဏပေါ်ပါလေဘောပါကြလာပါရှိတာလို့ယောက်ျားမှာမာနရပေါ်ပါလေပုဂ္ဂိုလ်ကြတာပုဂ္ဂိုလ်ကြတာယောက်ျားမှာခေါ်လာတဲ့တရားအများကြီးဖြင့်မမျိုးပါမိန်းမမှာအေးလာခဲ့ပါတတ်တာကျုပ်စီစမ်းပါလို့ပေါ်တယ်တရားမိန်းမဘက်ကလည်းမမျိုးပါဘူးဘယ်လိုပါလဲညာလောကမိန်းမမှာခေါ်ရတဲ့တရားကဒီသုံးခုကိုသမ်းယောက်ျားမှာခေါ်ရတဲ့တရားကသုံးခုအဲ့ဒါကိုတော့နှလုံးသွင်းမှန်မှန်နဲ့မပြတ်အားထုတ်လို့ရှိရင်ငါဆိုရဖြစ်လာတာဒါကြောင့်မရှိမိန်းမတွေအရိယာဖြစ်တာဒီတရားသုံးခုကြောင့်ဒုက္ခတရားကကြားပေါက်တာရှိဒီကံကသူတို့ကတော့ရှင်မိမရဲ့အမူအရာဖြစ်တယ်ဒီတရားလုံးကိုကောင်းဆောင်တယ်ဒီကမှာယောက်ျားအမူအရာပေါ်လာတယ်ဒီတရားလုံးကိုကောင်းဆောင်တာလို့ဆိုတော့အခုဘယ်လိုကံကြမကြနောက်ဆုံးလို့ဒီလုံးထုတ်လိုက်တာကောင်းမှရှိမှာယောက်ျားမှာလည်းဆိုဒီတရားလုံးကအေးတတိကိုခေါ်တယ်အေးလာခဲ့တာဒီတရားလုံးကပေါ့မာနရဲ့ဥဒ္ဒစ္စရဲ့ပုဂ္ဂိုလ်စားရဆိုတော့ကြားသုံးခုပါတဲ့ရကြတံဆက်မဆက်မပေါ်တော့ဘယ်တော့ခါကြလို့ဆိုရင်ဒီကအေးလာရတာတတ်တတ်ရှိပါလေဆိုတော့ဒီကအေးကြီးလာခဲ့တာတတ်တတ်စွတ်တို့ကိုရှိပါဆိုတာမက်ကိုခေါ်ပါတယ်သဘောကျဘယ်လိုခေါ်ပါလဲမက်ကိုတရားသုံးခုကခေါ်တယ်ခေါ်တော့မလို့သူပေါ်တဲ့ဘက်မှာသိနေတယ်ဆိုရင်အများဆုံးခေါ်တဲ့တရားတွေလည်းမသိနိုင်ဘူး။ကျင်းမလား။ဘောဓမ္မတွေသက်သာကြတာလည်းယောက်ျားများတဲ့ကိုအိမ်တက်ပြီးအိမ်လာခဲ့တာတတ်တာတိတ်တုပဲရှိပါလို့ခေါ်တဲ့တရားတွေမျိုးရှိ။ဒါကြောင့်တိတ်တုတရားခေါ်နေတယ်လို့ပြောရရှိတာ။ဒီတရားသုံးခုကယောက်ျားမှာလည်းတရားသုံးခုကခေါ်များတယ်သဘောကျ။မိမမှာလည်းတရားသုံးခုကအဲဒီတရားတွေကိုသူခေါ်တာကသူခေါ်တာကိုမာနအဖြစ်နဲ့ယောက်ျားမှာလည်းမာနဥဒ္ဒစ္စပုဂ္ဂိုလ်စားဆိုတော့ဒီကောနဲ့မခေါ်ဘဲနဲ့မင်းကနှလုံးသွင်းမှန်ပြလို့တာယောဂီတိုင်းမှမကြည့်ကြတာအကြောင်းကိုနှလုံးသွင်းတာဓမ္မလေးကလားသဘောကျဓမ္မပဒနာယောဂီကမူတာရောယောဂီကဓမ္မပဒနာတော့ဒါလေးကအနိစ္စရှိတယ်အနိစ္စသဘောပြောရတာပဲမသိနိုင်ဘူးလားအနိစ္စရှိတော့အနိစ္စရှိပါလို့လာပြီးကြတာခေါ်လာထုတ်လာတဲ့တရားတွေလေတဲ့ဒီကရဏတွေရှိပြီးတာသဘောပါဒီပြောကိုဒါဖြင့်တရားတွေဒီကရဏတွေနားတဲ့ယောက်ျားမှာဒီတရားသုံးခုပေါ်လို့ဒီတရားသုံးခုကအိဋ္ဌတိဆိုအိဋ္ဌာရဲ့တတ္တသုတ္တသုံးခုရှိတာလို့ငါတို့ခေါ်တိုင်းဘုဒ္ဓပညာလေးကလိုက်ကြမယ်ဆိုလို့ရှိရင်နိုင်ငံရေး
တူမရှိတဲ့ဓာတ်ကိုနိဗ္ဗာန်လောက်ဘာကြအတူမရှိတဲ့ဓာတ်ကိုနိဗ္ဗာန်ကိုရောက်မယ်မိမတွေမှာလည်းဒီနေ့ဒီလိုဒီတရားတွေကအေးလာတော့ပတ်ပတ်ရှိတာဆိုတော့ပေါ်ရတဲ့တရားအကျဉ်းမှခေါ်ရတာပဲမသိနိုင်ဘူးလားအဲ့ဒီလိုမိမတွေမှာလည်းခေါ်တရားဆိုရင်ခုဘယ်နှပါးရှိတာယောက်ျားမှာခေါ်တရားသုံးပါးရှိပြီးကြတာအဲ့ဒါကိုတဲ့မင်းကနှလုံးသွင်းမှန်မှန်နဲ့ဝရိယစိုက်ရှိကြမယ်နှလုံးသွင်းမှန်ဆိုတော့မာနရဲ့လည်းမြည်နဲ့ဥဒ္ဒစရဲ့လည်းမြည်နဲ့ပုဂ္ဂိုလ်စရဲ့လည်းမြည်နဲ့မှန်နဲ့မိစ္ဆာပေါ်လာတာဘာကတရားကြဒုက္ခပေါ်လာတာအနတ္တပေါ်လာတာလို့နှလုံးသွင်းမှန်ပြုလို့ဆိုတာမိမတွေကလည်းအမိတ်တွေရတဲ့ဥစ္စာတွေလောဘတွေဒီသုတ္တနာမှာအများကြီးပေါ်တဲ့တရားတွေအဲဒီပေါ်တဲ့တရားတွေကိုပဲဒုက္ခနှလုံးသွင်းမှန်မှန်နဲ့ဒါအမိစ္ဆာအဖြစ်နဲ့ပေါ်လာတာဘာကြောင့်မလို့ရှိတာဆိုတော့ခုမှပေါ်လာပေါ်လို့ရှိတဲ့ကြံတော့ခုပဲပြောက်သွားတာဒါဖြင့်ဓမ္မတို့မမြင်ရရတတ်လာပြီးမမြင်ရရသွားတယ်ရှိလို့ဆိုဘယ်လိုမှတ်ကြမမြင်ရရတတ်လာပြီးမမြင်ရရတော့သွားတယ်ဆိုတာလေးကိုဓမ္မတွေကဓမ္မဗရာမင်းနဲ့မမြင်ရရတတ်လာပြီးမမြင်ရရသွားပြန်သွားပြန်ပြီးလို့ဝရိယလေးဆက်ပြီးပေါ့ဗျာအဲဒီကမမြင်ရရတတ်လာပြီးမမြင်ရရတော့သွားပြန်ပြီးလို့ဓမ္မတွေဓမ္မရာဆံရရှိတယ်ဓမ္မရာဓမ္မဆံရရှိကြမယ်ဆိုလို့ရှိရင်နှလုံးသွင်းပံရဝရိယပံတော့ကြောင့်ငါဆရာဖြစ်တယ်မင်းတို့ကိုဝရိယဖြစ်မယ်ကွာအတော့ဆုံးမကောင်းဓမ္မတို့အမှန်တန်ဘုဒ္ဓံလို့ဆိုတော့ပေါ်ကြတရားကြာရမယ်ကြာကြည့်ရမယ်လို့တော့မပြောဘူးဒါကြောင့်တရားကြာကြည့်ရမယ်ပေါ်ရတဲ့တရားကိုအများကြီးစိုက်တာလို့ပြောတာသဘောပါကြဘယ်တရားအများကြီးစိုက်ရမလဲဒါကြောင့်တရားကြာမှာပေါ်ရတဲ့တရားကသုံးပါမိမမှာပေါ်ရတဲ့တရားကပေါ်ရတဲ့တရားဝိစိုက်ဒီကလာမလုံးနဲ့မှန်ပြီးဝိစိုက်ကြမယ်ရှင်ဖြင့်ကွာတဲ့ငါဘုရားဖြစ်လာပြီမင်းတို့ဘုရားဖြစ်သွားတော့ဒုက္ခသတိကျင်းကျင်းနဲ့ကိုယ်တော်ကြီးဖြစ်ရတယ်လို့မင်းတို့လည်းကွာတဲ့ရိယာတွေဖြစ်ပြီးဒုက္ခသတိကျင်းကျင်းနဲ့ပုဂ္ဂိုလ်တွေအကုန်ဖြစ်ကြတယ်ဆိုတာငါသိချာယုံကြည်ရတယ်ဘုရားဖြစ်နေလို့သာဘာကြဒီနေ့ကမေးလို့ဘုရားကဖြေရတယ်သင်္ဃာရိပုတ္တရာကိုသင်မှုကြရမေးလို့သင်္ဃာရိပုတ္တရာကဖြေတယ်မျိုးယောက်ျားတော့ကဘယ်မျိုးပါမိန်းမတော့ကဒီကမသိမရှင်းမှတ်ဖို့လုပ်ပါလားသဘောပါကြဓမ္မကြောက်ကြရတယ်ရှိတယ်မိန်းမတော့ကအေးတတ်ပြီးတော့အေးလာတော့ပတ်ပတ်ကျွတ်တို့ကိုရှိပါတယ်ခေါ်ရတရားတွေမျိုးရှိဘယ်သူကြီးပါလဲယောက်ျားလည်းဓမ္မများသောဖြင့်ခေါ်တဲ့တရားကဒီပါလိမ့်မာနဥဒ္ဒစ္စပုဂ္ဂိုလ်သာဘောပါကယောက်ျားလည်းခေါ်တဲ့တရားကအဲ့ဒါကိုခင်ဗျားတို့ကသူ့ပေါ်ကြရသင်္ကုဆိုလို့ရှိရင်ငါလည်းတော့ခုမှတရားတော့ယောက်ျားမှာရောအဲ့ဒီပေါ်ကုန်းမှာအပယ်ကိုပို့မယ်တရားတွေကိုမိမိကနှလုံးသွင်းမှန်မှန်နဲ့ဟုတ်လားလုံးဝအားရှိမယ်ဆိုလို့ရှိရင်သူတို့ဒီကံကဓမ္မကိုဓမ္မဒီသမားရဲ့ဒီကိစ္စတိုင်းနဲ့ဓမ္မဘုံကို၆ပါးနဲ့ပါလာလားအေးတတိကအေးလာတော့ပတ်ပတ်ရှိပါကြရောယောက်ျားနဲ့ဒီကုန်းကခေါ်တယ်မိမမှာရောဆိုင်ရာသုံးခုကမခေါ်ဘူးလားမိမမှာလည်းဆိုင်ရာသုံးခုကခေါ်ရကြဒါလည်းဆိုင်ရာသုံးခုကခေါ်လို့ဒီတိုင်းကြည့်ခြင်းကဒီလက်ဖျားဖြစ်ခဲ့တာလို့တောင်းထားတာငါတို့ဒီမှာလည်းဒုဒုကြကြဒီလမ်းနဲ့ဒီစမ်းကိုခေါ်ရစီနှလုံးသွင်းမှန်မှန်နဲ့ဝရိယသာရှိကြမယ်ရှင်ဖြင့်အတုပိကရာလည်းကိုမြင့်ကြကြီးကိုလိုက်ပါလိမ့်မယ်ဆိုတော့ငါလည်းစိတ်သွင်းပါငါရောက်တယ်ရောက်ချင်စိတ်သွင်းပါ
ဒါကြောင့်ဒါဖြင့်အတ္တကအာဟုတဲ့ဘုရားကိုရောက်တော်မင်းမရောအရှင်ဒီရာဘုရားကိုမဟုတ်ကိုပြောဟောတယ်ဆိုစမ်းပရမမိတ်တာဟောတယ်ဒုတိယယောက်ျားဟောတယ်အဲဒီလိုဒီစင်တာလေးကိုပြောတော့ဆိုမင်းကယောက်ျားကအမှုသာရမင်းကမာနနဲ့ဆိုမင်းကငါတို့ဘုန်းကြီးနဲ့ရှိနေတဲ့ပုဂ္ဂိုလ်ရှာမရှားတယ်ဆိုတော့မင်းမာနခံတယ်ဘာကြောင့်ဒီကမင်းကတော့ဝိရိယအားကောင်းတဲ့ပုဂ္ဂိုလ်ဖြစ်နေတော့ဒီနေ့လေဘုံနဲ့အားစိတ်ကြည့်မယ်ဆိုတော့ဝိရိယကလည်းလမ်းနေတာမင်းဥဒ္ဒစာကလည်းရှိနေတယ်ဘာကြောင့်ဒါရကြကြလို့ကျငါအာဘောမကုန်ဘူးဖြစ်တယ်ဆိုတော့ပုဂ္ဂိုလ်ဆိုတာလာတယ်နဲ့ဘာကြောင့်ဘာလာတော့အာဘောမကုန်ဘူးဖြစ်တယ်ဆိုတော့ပုဂ္ဂိုလ်ဆိုတာမင်းလာတယ်အဲ့တော့မင်းကြကြအာဘောကုန်ခံမိတာနဲ့မင်းမရောက်တော့သိကြလားဆိုတော့မင်းကသိတာလို့ပြောဒီကြားလုံးသိတာပေါ်လာတယ်လက်ကြဆုံးဘောပါဒီတရားသုံးခုကိုသူပေါ်တိုင်းရှိလိုက်တော့ယောက်ျားလည်းဖြစ်နေအပေါ်များတဲ့တရားလည်းဖြစ်နေဒီရမ်းတယ်ဒါကြောင့်မိန်းမတွေမှာလည်းတရားသုံးခုအပေါ်များတာမရှိလားအဲဒီတရားသုံးခုကိုအပေါ်များတာကိုရှိလိုက်လို့ဖြစ်တယ်ခင်ဗျားတို့ဝိဇ္ဇာအရိယာမကိုဖြစ်ကြမယ်ဆိုတာလည်းငင်းကြံနေလို့လေသေးတယ်ဒါပြန်ဓမ္မတို့အမိရာသည်ဒီတရားသုံးခုမိတာဘာကြောင့်ဓမ္မတွေမှာပရိယမိတ်ကပုံမှာသင်ရတယ်ဒီသမောတို့ဆိုင်ရာတရားသုံးခုကမိတ်ဆွေရနဲ့အိဋ္ဌာတွေလောဘတွေကသူတို့ကမလုံးစုံကမှန်မှန်နဲ့ဓမ္မပရံဆိုတော့ဝိရိယနဲ့ကစိုက်ကြည့်လို့ရှိရင်သူ့ဒီဆက်ရရတယ်ဆိုတော့ဒီဟောသဘောပါကြဒါဖြင့်ဒီတရားပါလို့မလို့ဘုန်းကြီးဘာလို့မှမေးလို့ရှိရင်ယောက်ျားမင်းမခဲပြီးကြလားမိဘတော်ပြာရှိထားတာဘူးဆိုတော့ပေါ်လာပေါ်ကြလို့လားနိုင်ငံမှာတရားသုံးမိဘတော်နေကြယောက်ျားမှာမိဘတော်နေကြသုံးပါအဲ့ဒါဘာလို့ပြင်ပေးရမလဲဆိုတော့သိကြတယ်မလုံးလုံးမှန်ပြီးကြတာလုံးဝထားရမလုံးလုံးမှန်မယ်ဆိုတာမိစ္ဆာတွေကိုပေါ်လာတယ်မိစ္ဆာတွေကိုပေါ်လာတယ်လို့နှုတ်မှန်ရမှာပေါ်လာတယ်နဲ့ပေါ်လာတယ်နဲ့ဝိရိယလေးထားပြီးတာဒီလိုဆိုလို့ရှိရင်လောက်ကြတဲ့ဒီတရားသုံးသိရှိတဲ့မိစ္ဆာရောက်နေတာမိမလည်းပုဂ္ဂိုလ်ကပေါ်လာတဲ့တရားရှိများရတယ်ဒီသုံးပါမိစ္ဆာနဲ့မနည်းဘူးဒါကြောင့်ယောက်ျားမှအနည်းဆုံးတရားပါပါလို့မာနာဥဒ္ဒစ္စပုဂ္ဂိုလ်မိမမှာမိစ္ဆာအနည်းဆုံးတရားပါပါလို့မေတ္တာဥဒ္ဒလောဘအဲ့ဒါနှလုံးသွင်းမှန်မှန်နဲ့ဝရိယထားပြီးပြလိုက်ရင်ရှင်းရင်းနဲ့ယောက်ျားနဲ့ရက်တဲ့မိစ္ဆာနဲ့လို့လည်းသိချမ်းရှိတယ်မိန်းမနဲ့ရက်တဲ့မိစ္ဆာနဲ့လို့လည်းသိချမ်းရှိတယ်အတုံဒုက္ခဒုက္ခတစ်ခုတည်းမှာသွားရှိတာပဲဘောပါကြဘယ်မှာသွားပြီးသိကြတာဒုက္ခဒုက္ခကြတာသိကြတယ်ရှိကြမယ်ညားရမယ်ပြောရမယ်ရှိကြရောက်တဲ့နိဗ္ဗာန်ကတော့ရှိရမယ်ပြောရတော့ရှိရမယ်ပြောရတော့မိမမှာအိဋ္ဌတိယောဂအဲ့မမေတ္တရိယအိဋ္ဌယောဂဘယ်လိုခေါ်ရမလဲဒါကြောင့်ယောဂျားမှာအိဋ္ဌတိကလာတာရှိတာကိုခေါ်ရပြောရတော့ဗါတဲ့မာနာဥဒ္ဒစ္စပုဂ္ဂိုလ်ဆိုတော့ဓမ္မရေးတာဖြင့်ကိုယ်ကံအပေါ်တရားကြီးအခုနှလုံးသွင်းမှန်ပြီးကြတာဓမ္မပဒံနဲ့လုံးဝနဲ့ရှိလိုက်လို့ဆိုလို့ရှိရင်ယောက်ျားမှာပဲအမှန်ဆုံးတွေ့တယ်တရားမိန်းမမှာရောဒါကြောင့်ဘုရားရှင်ကိုယ်တော်နဲ့ကြီးငါဘုရားလည်းဒီလိုကြိုးစားကြလို့ယောက်ျားဖြစ်နေဒီလိုရတော့တာပဲမင်းတို့ငါ့လူမှာကိုလည်းဒီတရားသုံးခုကိုကြိုးစားလို့ရှိရင်ဒီလိုရကြပါပဲဆိုတာကိုသိသိဆိုတဲ့ပတ်ကျန်းစာ
ဘောပါကြမလုတ်တဲ့ဆရာမျိုးရှိသေးတယ်ဒီကြားရမှာဈာတ်လာလို့ရှိရင်ဈာတ်ရှိဖို့ဒီကဈာတ်ပြည့်ပြီးတော့များပြည့်မလားတိုင်းတိုင်းဓမ္မတို့ဓမ္မကံနဲ့တရားရဲဆိုတော့သူ့ကိုသူ့ကိုမြင်ရှိလို့ဘောကြသူ့ကိုပြန်မှန်ပါလို့သူ့ကိုဆုံးတော့သင်ကြတော့ဒီတရားကိုဆုံးဆန္ဒဆုံးတာတပည့်ကြအဲ့ဒါနိဗ္ဗာန်ရဲ့တရားဆိုတာသိကြတယ်အဲ့ဒါဘာဝိပဿနာလုံးနဲ့မျိုးဓမ္မဝိပဿနာလို့ဆိုတယ်ဓမ္မကိုရှိရတယ်ပြောယောက်ျားမှာလည်းဓမ္မကိုမရှိရဘူးယောက်ျားကြီးရမာနဆိုတဲ့ဓမ္မတပည့်ကြမာနဆိုတဲ့ဓမ္မပြီးတော့ဥဒ္ဒစ္စဆိုတဲ့ဓမ္မမရှိရဘူးဘာလို့လဲဆိုရင်တုတ်ပုစ္ဆဆိုတဲ့ဓမ္မဒါကြောင့်ဓမ္မနိပဒနာတဲ့ဒီဓမ္မကိုသိနေရတယ်နိပဒနာဖြစ်ပါတယ်ဒီကငါအထမှန်ရှိပြီလားမင်းလာရင်ဓမ္မနိပဒနာတရားသုံးပြီးတော့သိကြပါလိမ့်မယ်အားပါလို့အဲ့ဒါဓမ္မနိပဒနာသတိကံပဲဆိုတာသဘောကျအဲ့ဒါပေါ်လာတာရှိပါဘူး။နာမည်လေးရရှိထုတ်ပါတယ်ဆိုတော့ဒီဥစ္စာမှတ်တာ။ရှင်းရလား။မရှိတော့ရှိသေးလား။ဒီလိုမျိုးသုံးမှုကြားမှာကြားပေါ်လာလို့ရှိရင်လည်းခဏလေးလိုက်ကြတယ်။ဒီတော့ကြားပေါ်နဲ့အများအားပုဂ္ဂိုလ်နဲ့ဆိုင်တာပေါ်တယ်ဘောကငါးနဲ့ဆိုင်တာ။ဒါရင်တရားဓမ္မတွေကမိစ္ဆာမူလတရားကိုလက်ကျမ်းနဲ့မှဆောတာအမတန်မှဘုဒ္ဓံဒါကဘောပါရှင်းနော်အဲဒီလိုဒီရင်ပြောကြတယ်